ไม่ต้องมาเลยผู้ชิมมาตัวนี้มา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 ม
哎呀，掉下来了！啊，没老掉下来了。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 啊，没
Plate khushi de plate plate chho ti chho da mam ne plan ne ne pam chho chuno ro da si ba no da si da auto thong bi no chuno pyan phyo bi pyan kao sa la ti phat tha lo Về lớp và lửa tới giờ đó. Đi mai gì tôi tự tôi miêu tôi lúc cả cha tha khe luôn đó. Sĩ công sĩ đi cả. Hồi giờ tôi đang sâu đậm hậu bên này rồi. ကျွန်တော်တို့ကမိဟာကြကြပါတော့ကျွန်တော်တို့တော်တော်လေးဒီခိုက်တန်ရရအောင်ပါတော့ပြီးသူလူထုအပေါင်းကျွန်တော်တို့တော်တော်လေးအဆုတွေကိုကြီးရွယ်ပြီးတော့မှတော်တော်များများထောင်ထားခဲ့တယ်အားမတော်လကောင်းစိုက်ပျိုးဧရိယာတောင်တူတွေဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်တို့ကသူတို့လည်းပြန်ပြီးတော့မှစိုက်ပျိုးနိုင်အောင်ပြီးတော့မှရွာရွာရွာလည်းသူတို့ရဲ့ဟိုနေအိမ်တွေလည်းသူတို့ပြန်ပြီးနေလို့ရအောင်ပါတော့ဆိုတော့ကျွန်တ
ရဲ့ကိုဦးစားပေးလုပ်တယ်ပေါ့နော်ဆိုတော့အတိတ်တော့ပြန်နေထားပေါ့နော်ကျွန်တော်တို့လူရင်းအများကြီးတုံးရတဲ့အတွက်ဟိုဧရိယာလည်းကျေပြန့်တဲ့အတွက်ပေါ့နော်ကျွန်တော်မန်ရှာဆက်တစ်ခုနဲ့တော့မလုံလောက်ဘူးပေါ့နော်ဆိုတော့ခဏပြောလို့မျိုးကျွန်တော်တို့ကခဏကျွန်တော်တို့
ဒီပေါပြားတွေဓာတ်တွေနဲ့ပဲကျွန်တော်တို့အဓိကသုံးပြီးတော့မှပဲဟိုရှာနာပူပြီးမြန်ဆန်တယ်ပေါ့နော်ကျွန်တော်တို့အတွက်ပေါ့နော်ချက်ရဖို့တောက်ကအရှိတက်သွားတာတက်သွားတော့မနေမိတာနေမိတာဟိုအဲ့ဒါကြောင့်ပြတ်သက်ဆွဲတာတက်ဆွဲရင်းနဲ့ကျွန်တော်တလုံးသနေမိပါဟောဒီစိတ်ထဲတော်လေးကြာတစ်ခါလေးဆိုခုနကခုတော့ပြတ်ဟိုဒီတခုပြတ်လောက်ချင်ပါဘောနော်ခုနကခုတော့ပြတ်သက်တည်ရှိနေစိတ်တော့အဲ့လိုပြန်ဖိခဲ့မိရဲ့ဒါမဲ့လည်းဒီပြဖြင်းနဲ့နေသားကြတော့လဲဒီလိုပါပဲဖြစ်ဖြစ်ပါပဲပဲလို့ဆောင်းတော့ထဲသွားတဲ့ချိန်တော့ဘာမှပါဘူးနော်မို့ရောတာအေးပြန်တဲ့အိမ်မတော့ဆောင်းတော့ရှိသေးလားမသိဘူးပြန်ယူမလို့အဲ့လိုမျိုးတွေ့ပစ္စည်းတစ်မျိုးမျိုးပြန်ယူမလို့အဲ့လိုမျိုးတွေ့လမ်းတဝဲရောက်တော့မိုင်းနေမိကျမအပေါ်နေနေလို့ကျမပြန်ကြတော့ဘောနော်အဲ့လိုမျိုးနောက်ကျတော့တွေ့ပူတဲ့ရချင်းဘောနော်ကျမကြည့်ချက်တော့ဘာမှမဖြစ်တလို့အဲ့လိုမျိုးနော်ချက်တော့ပြတ်တော့ဘောနော်တွေ့ပူတဲ့ဟောပြန်တဲ့ရပတူရကျမလိုမျိုးမနေစေချင်ဘဲလိုမျိုးကနော်ကျမတယောက်ဆိုခံစားရတာအများကြီးရှိကျမအဲ့လိုမျိုးသေးနှစား꿰သွားကြတယ်တချို့ကကျတော့ဒါကိုလက်ခံပြီးတော့မှအာမဖြစ်ဖြစ်အောင်ပြန်လုပ်မယ်ပေါ့နော်မဖြစ်ဖြစ်အောင်ပြန်လုပ်မယ်ဆိုပြီးတော့ကြိုးစားတဲ့သူတွေရှိတယ်အဲ့တော့အဲ့လိုမျိုးကြိုးစားပြီးတော့မှဒီခြေတုတွေရသွားတဲ့ရဲဘော်တွေကအခုဆိုလို့ရှိရင်တိုက်ပွဲတွေပြန်ဝင်နေကြပြီပေါ့နော်အာတချို့ကကျတော့မဖြစ်သွားလဲဆိုတော့စိတ်ပိုင်းဆိုင်ရာကျသွားတဲ့သူတွေရှိတယ်နော်နှစ်မျိုးနှစ်စားမှာအတော်တော်များများလည်းပဲစိတ်ပိုင်ဆိုင်အောင်ကြားသွားတဲ့သူတွေရှိတယ်အဲ့တော့ဆရာတို့ဇီကိုတည်င်းနေပါပြန်ကြားရတဲ့အခါမှာကိုကုတ်ကိုတတ်တည်တဲ့ရဲဘော်တွေเนาะအထီးကိုရှိတယ်ပေါ့เนาะဒီစိတ်ပိုင်ဆိုင်ရာတွေပြင်းထန်ပြီးတော့